ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီရုပ်လေးပြည်လာမင်းနဲ့ကတယောက်မရှိမှရတော့မြို့တဲ့အစားတည်ပြပြပါပြီ။မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဒီနေ့မိတ်ဆက်မဲ့ကလစ်ကလေးကတော့ရေဘော်ကပြကြီးဒီသိန်း project အဲ့ဒီဗီဒီယိုကလစ်ကလေးအဲ့ project ကိုမိတ်ဆက်တဲ့ကလစ်တူလေးတင်ဆက်မှာဖြစ်တယ်နံပါတ်1နံပါတ်1အစီအစဉ်ကတော့ကလစ်တူလေးပေါ့နော်မြေပြင်အခြေအနေပုတ္တလင်ကိစ္စအားလေးပြောမယ်နံပါတ်1 BNI နဲ့အဲဒီပါသလုံးပြဿနာလေးကိုအတူလေးပြောမယ်နော်မြေပြင်လူကယ်တွေအားကောင်းလာမှုကိုအတူလေးပြောမယ်နောက်နံပါတ်4ကတော့ဘော်တွန်းကဖက်ဒရလစ်ဇင်းတမီးပြင်ရွာတွေမှာစီယုံရေးလှုပ်ထားတဲ့ကိစ္စလေးပြောမယ်နံပါတ်5ကတော့အညာမြေစကားဝိုင်းပေါ့နော်ကလစ်တူလေးတွေနောက်နံပါတ်6ကတော့အလူရှင်ကုတဲ့သူရဲ့လမ်းညွှန်မှုကိုခံယူဖို့အတွက်အားလေးပြောဖို့အတွက်ဒီနေ့ကဒီကဗျာက page ဒီရဲကောကဗျာဒီသိန်း project page လေးကိုထောင်းလိုက်ပြီဆိုတဲ့ခါကျတော့မသိသေးဘူး follower 5945ပဲရှိသေးတယ်ဒီကဗျာကိုသိတာတော့ YouTube မှာပဲသိကြတာဘူးအဲ့တော့ page မိတ်ဆက်တဲ့အနေနဲ့အဲ့ဒါလေးကိုတက်ပြောတာနံပါတ်1ကတော့မြေပြင်ချင်းနေမြေပြင်ချင်းနေကတော့ဘုဒ္ဓလင်ကိစ္စကိုပဲပြောချင်တယ်ဘုဒ္ဓလင်ကိစ္စကလူငယ်တွေနဲ့ရင်းတွေနဲ့အားလုံးပတ်သုံးလုံးနဲ့အားလုံးညီညွတ်ညွတ်စူပေါင်းပြီးတိုက်လို့တိုင်ရင်တည်းလုံးအပြတ်ပြတ်နိုင်တယ်เนาะဒါအားလုံးသိတာပြီးသားဖြစ်တယ်အဲ့ဒီမှာပြဿနာကဘာတက်လဲဆိုတော့အဲ့ဒီ NLD ရတတိယဒန်းစား NLD ကအညီကြီးပြေတော့တောင်းဝင်ကြည့်လိုက်ဂုံစားတာအဲ့ဒါဂုံစားတာသူတို့ကနိုင်ငံသမားတွေကလေနိုင်ငံသမားအောက်တန်းစားနိုင်ငံသမားတွေကအဲ့ဒါပဲအည်သွေးမပြည့်မီတဲ့အောက်တန်းစားအဓိကဖြင့်လေးကရော NLD ရတတိယဒန်းစားစောက်ယူတွေကောလင်းတို့ကလည်းအဲ့လိုဂုံစားလို့ဝင်းသွားတယ်လက်နေကြီးနဲ့ပြည့်ကောလင်းကပြကြတော့။နော်မြေပြင်ပန်းဒီပိုင်းနဲ့တော့ဂုံစာပြတာ။ဒီကမ္ဘာတို့ NLD ကတတိယဒန်းစားတွေအဲ့ဒီစောက်သုံးမကြချက်စောက်ယူတွေလုံးရက်တရားလေး။နောက်ဆုံးတော့မြေပြင်မှာအခုချင်းတတ်ထားတာ။ကိုသိမ်းမြတ်ကလေးမှတင်ထားတယ်။ဒီကမ္ဘာတို့ကပိုတိကြပေါ့။မြေပြင်ကဒီကမ္ဘာချင်းနေမြင်မှာသူတို့ခွာပြီးနေတယ်လို့။ချင်းနေကမ္ဘာခွာပြီးတော့နေတယ်လို့အကုန်သိတာ။တကယ်ရင်ထဲမှာစိတ်မကောင်းစရာကိုသိမ်းမြတ်မတင်ပြတဲ့အချက်တွေအများကြီးကြံခဲ့သေးတယ်။အများကြီးရင်နာစရာပဲဒီကိုယ်လုံးနှုတ်နှုတ်စင်းလှုပ်ထားတာတွေဟိုကုသိမ်းမြတ်ကလေးမှာအဲ့ဒါတွေကလေဂုံးစားတာကိုယ့်အကူတူတူတေးတေးနဲ့ပြီးပြီးကြီးနဲ့ကလေးတွေတိုက်သွားပြီဒါလူကြီးလူကောင်းလို့နေရပြီပဲမပင်လဲဘူးတိုက်ပွဲမှာသူတိုက်တာလည်းမဟုတ်ဘူးအဲ့ဒါပင်လဲဘူးဆိုတာဒီကပြပြောပြီးအဲ့ဒါဗမောက်ပင်လဲဘူးဆိုတာဂနူးဂရူးလူမျိုးနဲ့ဂနန်းလူမျိုးတွေနော်ရှံဂရူးရှံဂနန်းတွေနေတဲ့ဒေသ KIA ကိုတရားထောက်ခံတဲ့ကျော်ရီမြို့ရီအဲ့ဒါ KIA ပြောမယ်ဆိုရင် KIA အုပ်ချုပ်မှုတာမဟုတ်တာစကိုင်းတိုင်းတော့မှန်တယ်ဒါပေမဲ့ KIA ထောက်ခံတဲ့အဲ့ဒါ KIA အဖွဲ့တွေပဲတရား KIA ကိုထောက်ခံတဲ့အဲ့လူမျိုးတွေအဲ့ဒါသူတို့ KIA KPD တွေအဲ့မှာဂဒူးလူမျိုးဂနန်းလူမျိုးတွေအမှန်တန်တတိပြောင်းတယ်အဲ့ဒါကိုသွားပြီးတော့ကဂုံစာပြီးတော့မှတကယ်ဆောက်ယူရဲ့ရီးဖို့မင်းသိရင်လဲသိကွာမသိရင်လဲငါသိမှဖြစ်တော့မှာမင်းတို့အဲ့ဒီနိုင်ငံရေးစာပါတွေလေတော့ NLD ကပိုက်ဆောင်တက်လိုက်တာနိုင်ငံရေးစားပါးတွေလို့ရကြရင်လည်းမရှိဘာအစွမ်းစားမှလည်းမရှိပဲတဲ့အဲ့လိုမျိုးတွေဂုံစားဖို့အတွက်ကြတော့ဒီမှာဘုဒ္ဓလင်မှာရရစစ်စစ်ဒါတွေကသင်္ကန်းသာယူတင်တယ်ကောလင်းတော့ကလည်းမင်းတို့သင်္ကန်းသာယူတင်တယ်အဲ့ဒါတွေကမစင်းစားမစင်ရင်လို့တော့အခုတက်ထိုက်တာမင်းတို့ကမင်းတို့တော့ငါတို့လုံးဝမကျင်နိုင်ဘူးမင်းတို့ကမင်းတို့ကိုမင်းတို့ကဘယ်တော့မှခွင့်လို့မမဟုတ်ငါတို့အညာမင်းတို့လိုက်နော်စစ်ခွေးတင်ညာမင်းတင်ညာရဲ့စကိုင်းတိုင်းပဲမင်းတို့ဘလို့မှငါတို့ဘလို့ကခွင့်မရတော့မင်းလွန်တာတော်တော်လွန်သွားပြီမင်းလူချင်းလူချင်လည်းမကခွေးချင်းခွေးချင်လည်းမကမင်းတို့တလိမ့်ဆိုင်နဲ့နိုင်ရမှာလဲနိုင်ကြအောင်နိုင်ကြစကားကိုမရှိတော့ဘူးမင်းတို့လိုက်မင်းနဲ့ငါတို့နဲ့ကတော့ပေါ်ဝါမကူရေးမရှိကြီးပဲရဘယ်တော့မှငါတို့ကလည်းအလျှော့ပေးမှာမဟုတ်ပါဘူးအဲ့ဒါနောက်တစ်ခုကဒီပြေဆိုတာလေ10မိနစ်9မိနစ်လောက်ပဲပြောလို့ရတယ်စကားကရှည်သွားပြီနောက် BNI နဲ့ပါသူလုံးပြဿနာအဲ့ဒါကလေးကြီးကလေးနှစ်ယောက်ကတော့တော်တော်လေးနာသွားတယ်ပေါ့နောက်ပိုင်းတော့အရင်ကတရင်မှုလေးကသွားညိနိုင်ပြီးတော့မှသူတို့အဆင်ပြေသွားပြီးလောဆယ်ပြန်လို့ဖို့က
အဲဒုက္ခဝါကွန်ပျူတာမရသလိုဒုက္ခဝါကွန်ပျူတာမရဆိုတာရီမွန်ရဲ့ကွန်ပျူတာလိုပဲထင်ပါလေဒေသတက်ကကိုကဲရုံဆိုတော့ရီမွန်ရဲ့လက်အောက်ခံဒီကဘာတို့ကစိတ်မကောင်းစရာတစ်ချက်တော့ရှိတယ်။ဘာလို့လဲဆိုတော့ဒီမှာ KIA ပါလာပြီ KIA ရလဲသူသဘောနဲ့သူလုပ်တဲ့ထုံးစံမရှိဘူး။သူအပေါ်မှာ KIA ကိုရှိတယ်ဌာနချုပ်ရှိတယ်။အဲဒီတော့ဒီ NLD က NLD ရတတိယဒန်းစားဒီဟာသူတို့ရဲ့ကပိုက်ဆောင်တက်သူတို့ရဲ့နိုင်ငံရေးမှာ KIA ကိုကချင်ပြည်နယ်ထဲမှာရောက်နေတဲ့ဒူချွန်ဒူကဘာတို့ကိုဒါအသုံးချလာလားဒူချွန်နေဒူကဘာတွေရောဒါ KIA တက်ကဒူချွန်နေဒူကဘာတွေရောရီမူရဲ့ကပိုက်ဆောင်တက်ထဲမှာပါသွားပြီလားဒါမေကွန်းထုတ်เสียအညာမှာရိုးရိုးသေးသေးပြင်းနေတယ်เนาะတို့ကြကချင်းနဲ့ပမာနဲ့ပြဿနာဖြစ်တဲ့ပြဿနာတွေကလေးကပြားတို့ကမဖြစ်ချင်းနောက်တစ်ချက်မြေပြင်လူကယ်တွေမြေပြင်လူကယ်တွေအခုနောက်ပိုင်းအများများလာပြီမြေပြင်လူကယ်တွေတအားပေါ်လာပြီဘောတကဒီလူကယ်တွေကိုဘယ်လိုစုစည်းမလဲတပေါင်းစုကိုဘယ်လိုသွားမလဲနောက်တစ်ချက်ဒီစိုးဝင်းဆွေတို့ရဲ့စကိုင်းဖူရန်ကလည်းစစ်ကြောင်းလေးကြောင်းဖွဲ့လိုက်ပြီနော်စကိုင်းဘုံတပ်ပေါင်းစုဒါလေးကပြားတို့ကအပြည့်ဝထောက်ခံတယ်ဗိုလ်ချုပ်မှုနော်ဒါဖက်ဒရယ်ဒီမိုကရေစီပြည်တော်စုကိုသွားမယ်ဆိုရင်ဒါဖက်ဒရယ်ယူနစ်အနေနဲ့ဒါစကိုင်းယူနစ်စကိုင်းယူနစ်ဗမာယူနစ်နော်မကွေးစကိုင်းမန္တလေးဒါအလုံးပြောတဲ့ဗမာယူနစ်မာယူနစ်မှာဒါဗမာတပ်ဆိုတာရှိရအောင်အဲ့တော့စကိုင်းဘုံကနေပြီးတော့မှဒါစကိုင်းယူနစ်အတွက်ဒါတပ်တော်တပ်ပေါင်းစုထူထောင်တယ်ဒါကြိုးစိုးတယ်ခက်တာကစတိတ်မန့်မထုတ်သေးတော့အကုန်ပြောလို့မရဘူးဘယ်လိုသွားမှလဲလိုကယ်နဲ့သွားမှလားပါတော်လုံးနဲ့ဘယ်လိုပတ်သက်လဲ MOD နဲ့ဘယ်လိုပတ်သက်လဲဘယ်လိုပုံစံသွားရလဲဆိုတာလေးကပါတို့ကစောင့်ကြည့်ရမယ်ဒီမှာဒီတသိန်း project နဲ့ဒါလိုက်ပတ်သက်နေတယ်ဒါအားလုံးအခုပထမဆုံးပြောလိုက်တယ်ဒီကပေးသက်တွေမိတ်ဆက်တယ်လေးကပြရဲ့ new channel ရဲ့ပေးသက်တွေအားလုံးဝင်ကြည့်ကြပါလိမ့်မယ်အဲ့ဒါဆိုရင်လည်းဆုံးဖြတ်ပြီးအကြံဉာဏ်ပေးပေါ့နော်နောက်တစ်ခုကဘော်တွန်ကဘော်တွန်နဲ့ပတ်သက်ပြီးလေးကပြမြေပြင်မှာကလေးလေးတွေပညာရေးကျမ်းမာရေးအားလုံးလိုက်ပြောနေတယ်လိုက်ပြောနေလိုက်ကူနေတယ် NUG ရဲ့အမေခံ NUG ရဲ့အပြစ်ပေခံနော် NUG မကူညီတဲ့နေရာတွေမှာလေးကပြားတွေ့တဲ့နေရာတွေမှာအလားလေးတွေလေးကပြားတို့ကိုရက်ကအကုန်လုံးလက်ကူညီပေးနေတယ်ပြီးရတဲ့ရွာလေးကရမီရပါနေတဲ့စကားပြောတယ်ဘော်တွန်အဘော်တွန်အဘော်တက်ဖြစ်ဖို့အတွက်ဘော်တွန်အဖော်ဒရယ်ဆင်ဖြစ်ဖို့အတွက်လေးကပြားအလားစကားပြောနေတယ်အားလုံးကအဆင်ပြေတယ်အဲ့တော့ငငယ်တော့အเจ้าမှာပြောသလိုမိမိကိုယ်ကိုကောင်းအောင်ကြိုးစားမိမိအတန်းကိုကောင်းအောင်ကြိုးစားမိမိမိเจ้าကိုကောင်းအောင်ကြိုးစားမိမိမိတိုင်းမိအတွက်ကောင်းအောင်ကြိုးစားမိပေါ့အခုကတရုတ်ကနိုင်မြေလောင်းပြီနော်မြန်မာညီညီအစိုးရတတိယဒန်းစားတွေချိန်မပေါ်လာဘူးတရုတ်ကသိသွားပြီမင်းအောင်လည်းသိတော့တရုတ်ကလည်းကြိုးထိုးတာနေပြီးတော့မှဒီကောင်ချင်းတို့ကြိုးထိုးတာနေပြီးတော့မှမင်းအောင်လည်းပုံအောပြီအဲ့တော့ငါတို့ပြည်သူတွေကဗီယက်နမ်ပြည်သူတွေလို့စီလုံးညီညွတ်နေဖို့လိုတယ်အဲ့တော့အားလုံးဒီပွဲမှာအရှုံးပေးအောင်ကြီးပါလေအားလုံးအိမ်တိုင်းတူပြီးခွန်ထိုးကန်နေဖို့အတွက်လေးကပြဒါကိုလိုက်ပြီးတော့စီယုံရေးပြီးတော့မှဘုန်းကိုချင်းတွေတူမယ်အားလုံးကတို့မိတွေပြန်ကင်ဖို့ခွန်တိုးတွေကိုလုံးကြီးခြောက်လုံးကြီးအဲ့ဒီခွန်တိုးတွေကင်ဖို့အတွက်လေးကပြစီးရုံနေတယ်အဲ့တော့စီးရုံလို့ဆိုရင်တနက်ကင်ပြီးဆိုရင်နော်တနက်ကိုဘာကြောင့်ကင်လဲဘုံကြောင့်ဆန်းစကားနဲ့လေးကပြလိုက်ပြီးတော့ပြောပြတယ်နော်ပြည်သူကိုအနိုင်ကျင့်ဖို့မဟုတ်ဘူးပြည်သူကိုနှိပ်စက်ဖို့မဟုတ်ဘူးငါတို့လက်နဲ့ကင်တာဒါဘုံကြောင့်ဆန်းမိကုန်းမှာငါတို့လက်နဲ့ကင်တာပြည်သူကိုကာကွယ်ဖို့ငါတို့လက်နဲ့ကင်တယ်အဲ့တော့မိမိကိုယ်ကိုကာကွယ်ဖို့အတွက်ဒီတနက်ကိုကင်ဆောင်သည်နံပါတ်1မိမိမိသားစုကိုကာကွယ်ဖို့အတွက်ဒီသနတ်ကိုကန်ဆောင်သည်နံပါတ်2မိမိရွာကိုကာကွယ်ဖို့အတွက်ဒီသနတ်ကိုကန်ဆောင်သည်နံပါတ်4မိမိတိုင်းပြည်ကိုကာကွယ်ဖို့အတွက်ဒီသနတ်ကိုကန်ဆောင်သည်ဒါလေးကပြမိမိမှာပြောတယ်မင်းအောင်လိုင်းဘုဒ္ဓလင်းမှာလူမဆန်အောင်တတ်သွားတယ်ဒီကပြတို့ပြည်သူဟာကိုယ့်ကိုမကာကွယ်နိုင်ဘူးအခုပလဲနယ်မှာပါအဖအိအောက်မှာပါလာဖပလဲမအောင်တတ်တယ်တရားဥပဒေမရှိဘူးအခုလည်းအမှုအောင်ပေါ်ဘူးအဲ့တော့ငါတို့မရင်းကျင်လာမယ်ငါတို့သားသမီးတွေကိုမရင်းကျင်လာမယ်ငါတို့ရက်ဆက်လာမယ်တတ်လာမယ်ဆိုငါတို့ဘသူ့တိုင်ရမယ်အဲ့တော့ငါတို့မှငါတို့ပဲရှိတယ်ငါတို့လက်နဲ့ကြိုင်မယ်ဒါတရားတယ်ငါတို့လက်နဲ့ဒီမိမိကိုယ်ကိုကာကွယ်ဖို့မိမိမိသားစုကိုကာကွယ်ဖို့မိမိရွာကာကွယ်ဖို့မိမိတိုင်းပြည်ကိုကာကွယ်ဖို့အတွက်ငါတို့လက်နဲ့ကြိုင်နေဆိုတော့လက်နဲ့ရည်ကြည်မှုလေးကပြီးရဲ့ကလစ်ဒီမှာကွန်မတီပြီးရတယ်အဲ့တိုင်းလေးကပြန်ပြောတယ်အဲ့ဒါကိုလေးကပြန်လုပ်တယ်ပြီးအခုသွားနေတဲ့အထဲမှာရောက်တဲ့နေရာတိုင်းမှာအညာစကားဝိုင်းဆိုပြီးတော့မှမြေပြင်ကတကယ်အရှိတရားအညာသူအညာသားတွေရဲ့ခံစားချက်တွေကိုကလစ်တူလေးတွေလုပ်ပြီးတော့မှလေးကပြတင်ပြီးမယ်အခုလက်ရှိလဲလေးကပြ YouTube channel မှာတင်ထားတယ်ဇက်တိုက်ပြီးတော့လဲမြေပြင်မှာရောက်နေတဲ့အချိန်မှာအညာစကားဝိုင်းရောက်တဲ့နေရာမှာစကားဝိုင်းလေးလုပ်ပြီးတော့မှမြေပြင်ကပြည်သူတွေရဲ့အဖြစ်အမှန်တော်မင်္ဂလာပါရဲဘော်ကပြကြည်တန်း project ကနေ project page ကနေပြီးတော့မှမိတ်ဆက်ကြည်တန်း project မိတ်ဆက်ခြင်းအပိုင်း1
alali kli tu li kumi ni alali tepiu la pide. Aku nyaya leci ni ta. Lika biaya muri alu, yuju cenya muri alu, tenan dalia alu ti dah bi pide. Aido nyama, tapau suji, nyata tapau suji luaru puelu kekeh nama. Anya mahami, tapau su mahami do, puelu yare sura yani de sura alau. Tiga biar biar muri utap biola. Mahami tapau su pungsane, cecah biro ma. Lukeriye, no patulunya ada cuba, tajinya ada cuba. Di dua, di dalam projekku, lihat biar, tapi dua sisi ni, dahau macam ada, apa ini macam ada, apa ini, bila kerja ini, bangkau ni lihat biar, cakap biar macam, mimpiu, aku ni dah mampir macam, mampir macam luye, ngasih jauh dah zaman, nanti, aku ada daya macam. Jadi dahulu, tahun lalu ni, pemain jin liga biasa sama thale. Pemain jin five five six tu pemain jin tahun lalu ni, lu tu dah imah, jadi dah imbi bang. Pemabi Federal Demokrasi tua jin dah suai, seni ku tua jin dah suai. Anja ni nyomu, tisau biro ma, mian lain siapa nak jin seni ku, ami piao, dah jin dah suai, amya mibin tabu, tarai lulai ba, liga biasa energi badi ma. ตรงเส้นเนี่ยชาวเนี่ยทำไมแม่นั่งเงี้ยลีลาพิจารณาเงี้ยเลยด้วยเจ้าหนี้มีอะไรเนี่ยลีกาพิจารณาต้องชอบลูกเกเรเอเนรีปารีอ่ะนั่งเงี้ยเอเนรีปารีเอาไหนอยู่เว้ยที่กะเอเนรีปารีอยู่ท้องกันบุญเนี่ยเอเนรีปารีเอาไหนบุตรเว้ยลีกากาพิจารณาสังเวกเลยเอเนรีปารีมาอามาดูวุ่นจิโร่พิบุลีกาพิจารณาจูดาเก็บเอาสิ่งเดียวมันกูเก้าอากูเลยมีบีมาลีกาพิจารณา ท่านเสียชีวิตเนี่ยจัดเจ้าลมยาวเจ้าพี่น้องทุกสุภาพีเนี่ยอาณาจารุที่ด้วยลีกาบียาลาลามียาไม่ใช่เว้ยวูลาลามียาไม่จูดาวูที่ก้าลีกาบียาเนี่ยไงเหี้ยเนี่ยป้องสิบูแต่ในนั้นเนี่ยป้องสิบูเฟรดดิโมกรีสุสุเรว่าเราตีบูยินเดนลงตาเรามาเมียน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 ขันซาเตปูบอตโตอัลสุราว ยี่บิ้งเอาเฉยดีแล้วก็ไหนหมดด้วยตีหมดด้วยลีกาบียาจูซานี่เลยในงานงานลีกาบียาด้วยลุยตู้จูบีทับมาเนี่ยงูเดียวเลยลีกาบียาลุยตรงนั้นมาลูกเป็นเนี่ยปัญญาอีเจ้ามาอีสิบเอ็ดชาวนี่กูนี่เลยอาจารย์พี่เลยอาจารย์ลีกาบียาอะไรทับบุลูกไปนี่เลยเสียอุดมสูงในนู่นลูกทั้งตาทุ่มยินนู่นลูก นั่งยี่สิบมาเก้าหนึ่งอุ้มยูไทยแดงเต็มดูลูกเช่นพงพงดูลูกคุณลุยมูรูลูกเอ็มตันเก้าหนึ่งนั่งยี่สิบมาเลยพี่สูเรไอเดียเลยยูสนั่งยี่ยูซารีกูทุ่มเอาเจ้าชิเซชิเอบีโอกระห้องลูกกูทุ่มจีดูพี่สูรีเลยสกัดลีกูจีมีนูอุตันสูนัยนูเอพี่สูรีเลยนั่งยี่ยูซารีมีบีมาชีเลยปิดูรีวูได้ยัยทับบุตลาบเว่ลีกาบียาขันยูเลย นั่งยี่สิบกันอยู่เลยปีนี้สิ่งเดียวนั่งยี่สิบกันอยู่เตะเลยปุ๊บจะเอาส่วนด้วยนั่งยี่ยูซาร์อยู่เตะสองกันเลยทั้งสองสูงใหญ่นั่งยี่ยูซาร์อยู่เตะสองกันเลยแต่ถ้าอารมณ์ตัวจริงเนี่ยเฟรดดิโมกรีซีเป็นลงกรีกว่าทันดูนิมยาอีเตรียมยาตายอีอะไรอยู่ทำไมเสียเสียทำไมจะกังวลอะไรพี่ลูกมาที่บ้านมีที่เลชิบ้าบีนั่งยี่เขียนจีนรู้เลยยี่ยาบีกาซาลีอากูเขียนดี นั่งยี่เขียนจีนตายนั่นเลยยัดดิบเขียนจีนอยู่มีพี่มาปวดต้นอับเปล่าอารมณ์เอาใจนั่นเลยที่ลีกาบียาเตะสองพี่ลูกมานั่งยี่มาเลยนั่งยี่ทับบุรุเวลีกาบียาโกโก้โก้โจนนวลจ้าขันยูร่ามาเลยเนี่ยแต่เนี่ยอาณาจักรยารุดกูแต่ยูบุตรเวลีกาบียาบ้ามาไม่ใช่เว้ยวูดาวลีกาบียาเอกลีอับไปงามาเว้ยจีนลีกาบียาบัวพิเศษอาจารย์จงลีชอบยังไง อากูยี่ตัวเองโปรเจกต์สุดาเลชิมีบีมาพิจารณาเรื่องเขียนจีนพินิจเพราะมาอยู่เนี่ยกูตัวเมื่อมาตัดต่อเฟดเวอร์ดิโมกรีซีพินาซูกูตัวเมื่อส่วนเองเพราะมาอยู่เนี่ยสกายอยู่เนี่ยมะกุยอยู่เนี่ยมันเรียอยู่เนี่ยนับไปเดียวอยู่เนี่ยอะไรอยู่เนี่ยมาเพราะมาอยู่เนี่ยมาเพราะมาตัดต่อสิก็เชียนอยู่เนี่ยมาก็เชียนตัดต่อสิเนาะยังใครอยู่เนี่ยมายังใครตัดต่อสิก็ยังอยู่เนี่ยมาก็ยังตัดสิ
บ่มาอยู่เนี่ยมาบ่มาตัดเสียดีด้วยมองสองข้ามองหน้าการุจูซาลาเลยพี่กับยาคลีดีมาอารมณ์เบียวเกย์บีบีตางเงี้ยวตาจีวอลันซินปูจูลันซินมองสองข้าตางเงี้ยลันซินอะไรปูจูลันซินพี่นี่มองหน้าการตาจีเอลันซินเลยปูจูสันตัวเมลันซินพี่นี่เยาว์กับยาทั้งวัดทวีดีวะน้ำมีอยู่เว้ยเนี่ยเสียมีพี่มา ပြောင်းပြောလာခဲ့တယ်ပြီးခဲ့တဲ့ကလေးတွေမှာပြောင်းပြောလာခဲ့တယ်เนาะတန်းငယ်တာကြီးနေအောင်စလို့ပုံထမ်းပြီးတော့မှဒီဖက်ဒရယ်ဒီမိုကရေစီပြည်တော်စုတိုင်းသားတွေနဲ့ပေါင်းစုတဲ့ပြည်တော်စုကြီးပြောင်းကျိုးစားဖို့အတွက်ရဲဘော်ကပြအသက်သေးတဲ့ဒီတောက်လျှောက်ကျိုးစားမယ်ဒီတန်းနေရာရဲ့လမ်းကြောင်းကိုဝိုင်းရမယ်ဆိုပြီးတော့မှရဲဘော်ကရရဲရဲတင်းနေပြောခဲ့တယ်အခုအညာမှာပြဿနာဖြစ်ပြီးဘီ
BNRE ga NUG lao ko mo win bu no ma ba le no ma ba le naingae yi ko le la ba u ma ba le NUG so de a myo da nyi nyu yi a so ya da anit tara pye song ne kachin kya kya kyin chin ba ma mo ro kan chan bo chu au sa ye mu ba kan ke ma tai kin ga ti sao ga de yao shi la ga de a nau ti bya ga lu myo nwe su de no Mongolia lu myo swe su de Mongkama lu myo swe nu de alo su paung ne pi daw su a sit ne ti sao de anit tara pye song ne a myo da nyi nyu yi a so ya so ye le ka la do wa lak khan a ku ga a myo da nyi nyu yi a so ya Tatiya danza, energy partya, ground zalu, kui ground zalu. Nengen itu ni, macam ni, macam ni. Uzi bilam, amuda, niu ye, soya, segang cai, kui dah yau ne, ayo miao mama ne, energya kau ni, usau ne. Amuda niu ye, soya mulu, betai nama macam tau kau, kacih tau kau la, bukan la, meji lai, kacih ini ne, minu kunci lai, ngan ni tau deh ni la. Kini wujud ni, kami tu wujud lagi. Kini kanada juga wujud lagi. Kini sisa, mama nasi ni, muka jibin kita, kaya. Kini jauh kongsi de. Amiudah ni new ye, lesi, lekam mila, soya, lekam mila, baca le. Amiudah ni new ye, soya, energy pilih le. Tapi apa? Amiudah ni new ye, soya, sekarang cebi, kuda yang le energy le pilih le, energy le usang le. Agu, anu si si ne, siapa si ne? And you just made it up, baby. Pilanzu o tuame, federal democracy pilanzu o tuame soin. Tain nari ne ninyo a, mimi bamari ne ninyo a, bamari uzi de amuda democracy soya tadiya danza energy de. Anya sekarang lu de ne yali dong. Ninyo a malu nai mene, amuda ninyo a soa and you just sobi doma. Sekarang cewi kuda yau ne kau ni, aku anya ma pi kau tuwa mui. Yang tu, panjau di pihak, tiga jari tu pihak muda, BNI bukan kan? BBL mangsaung karu, apa? Wanya muda, lihat apa? Maklum macam, wanya muda, di dalam ini federal demokrasi pihak tu, seni awamnya, lihat apa? Apa beri? Tanah ini bagaimana? Di tanah itu wanya muda, itu tim projek itu, macam apa? Bangkang cakap ini, dah macam ni ni ne? Lihat aja, dekat. Raja mulu, di cerita ini belajar ku, di anjali, tak bantu ji, macam ni nama, mahamai tak bantu ji ni. Ranu yau, cerita ini belajar ku, tapi dia macam apa? Bangkang cakap dia cima. Alu, dia out, dia out, luar dia mah, cerita buat dia, luar dia cerita dia. Okay, nampak macam apa? Kau minyak dia lagi.